ยะบุตรัยอนุตตรโรปุริตธรรมตารถิกุณโณอาจารย์เตยาดิตนาโดทีนี้ญาติบาตะเป็นขันธ์5ကိုရှေဖုံးတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုံကိုအာယုံပြုဂါတိจุဖဲ့ဆိုအပ်တော်ဝန္နနာပနာမအာဒိတဂါထာကိုရွတ်စွပူဇော်ခြင်းဖြင့်စတင်ကြရအောင် โยกัปปะโกติหิเบยะเปมิยังกาลังกรณโตติทุกขะราณิเขรังกะโดโลกะหิตายานาโทนะโมมากรุณิกัตตะตัตตะยอนาโทวินิยะมะสวาตัตตะวาอิฉันนาสีบาลุลาตองดะกุมบังคะทะภิ นาถามีญาจินสินโนมัพพยาติกัปปะโกติหิปิกรีกะวาอะเยตะตินชาโดภิณโนแลอะเปมิยันเยตะไตตาพอพยาจิงงามะสวนไหนมาโตกาลันเลอะตินเจตัยณีกะวาชีจาโตกาลัปปะโล โลกหิตายะตัตตะโลกะอิอโจสีวะอโลกาอดีตกะราณีองค์สาอัตถะฉิละเองกามิตรจีมาตมิตานินตถาสนีสัญญีหุเจติถะเวงาตเวอสุอลุนแค้เยนอมุโรโกกรณโตพะยาภิยันยีตันจุกุอัฏฐุตโตมุยาติภิภิ เกรันละเจียมยะลุงอะตะสงละยะณะลุงไสวังกุรออิเปมัญญินุกะโดบวะตะนะจิ่งปัญญาสวายอดอมุกะยะชาลิภิมหากรุณีกะตะตะตะวะมะยินเวตะเกตุตะนาฉิกิมหากรุณาสิ้นผิดอมุโตตะตะนะตะตะวินิยะมะสวาตัตตะวะอิ ฉันนาสีบาลุลาตองดะกุมบังคะทะภิณาถามีญาทุสินโนมัพพยาอานโมอยู่ติเปียงเปาะมังโกลิยอภิกระโรอยู่จุสิโกจินติอัตถุเวเวตุสินสิมะตุยผิดบาสีตะดี ญาติบุตรอนุตตรโรปุริตธรรมตารถิคงโตโลกมากุณฑุวิเตตาရှိတဲ့ပုဂ္ဂိုလ်ရဲ့ကုณฑุวิเตตาဆိုတာအလုံးကအတိမတ်ပြုတ်ပြီးတော့ထုတ်ဖော်ချီးကျူးပြီးပူဇော်ကြတယ်ဆိုတာ တော်ကောင်းတို့ရဲ့အစဉ်လာတစ်ခုပဲပူဇာရဟေပူဇရတော်ဆိုတဲ့ဒေသနာတော်မှာပူဇော်တိုက်တဲ့ပုဂ္ဂိုလ်ကိုပူဇော်တဲ့ပုဂ္ဂိုလ်ရဲ့ကုသိုလ်ကောင်းမှုဆိုတာအင်တမတ်ချီးမားတဲ့ကုသိုလ်ကောင်းမှုတစ်ခုဖြစ်တယ်ဒီကနေ့ဓမ္မတပည့်ခန္ဓာဆင်ကျင့်ပါတာဟာလေ ကိုချမ်းမြသာစီမြို့နယ်မှာဝိဇယရံတိစလေကျောင်းတိုင်ပရဏနာယကဆရာတော်ဖျားကြီးကိုနိုင်ငံတော်အစိုးရကဆရာတော်ရဲ့ဂုံအကြီးချင်းကိုအတိမတ်ပူဇော်သောအဖြစ်အတိမတ်ပြုရေပူဇော်သောအဖြစ်အဘိဓဇာအေကမဟာတတ္တမဇောတိကာလို့ဆိုတဲ့ သာသနာပြုဘွဲတစိတ်ထဲမှာအမြင့်ဆုံးဘွဲတစိတ်ကိုအမြင့်ဆုံးဘွဲတစိတ်ဖြင့်ဆရာတော်ဘုရားကြီးကိုပူဇော်တာဆရာတော်ကြီးမှာရှိတဲ့ဂုံယီချင်းတွေကဒီတည်းမကရှိတယ်ပေါ့သို့တော်နိုင်ငံတော်အစိုးရကအတိမတ်ပြုလိုက်တယ်အဘိဓဇ္ဇဆိုတာ အလန္တကုန်နေထဲမှာအမြင့်ဆုံးအလန္တကုန်ဆိုတဲ့အဓိပ္ပာယ်
Lando sura aluga lisa ja, tsa sura onlanda kon. Eli onlanda kon irema, mi mazo no onlanda kon lo sure. Onlanda kon the pwe. Loga lema. မြင့်ဆုံးအဆင့်ကိုရောက်နေတဲ့အက္ခမဟာတတ္တမသောတိကတတ္တမသောတိကဆိုတာဗုဒ္ဓမြတ်စွာဟောကြားမှုတော်မူခဲ့တဲ့သူတော်ကောင်းတရားတွေပြန်ပွားအောင်ထွန်းကားအောင်လူတွေရဲ့နှလုံးသားထဲမှာသိရှိနားလည်အောင်ဟောပြောပြတာဆုံးဆုံးမခဲ့တဲ့ဆရာတော်ဘုရားကြီးရဲ့သာသနာပြုလုပ်ငန်းကိုခုံပြုတော်အားဖြင့် တတ္တမသောတကသူတော်ကောင်းတရားရောင်ကိုထွန်းပြောင်စေတဲ့နေရာမှာအက္ခမဟာအမြတ်ဆုံးချီးမွမ်းတိုက်ဆုံးဆိုတဲ့အဓိပ္ပာယ်ရတဲ့အဘိဓဇအက္ခမဟာတတ္တမသောတိကလို့ဆိုတဲ့သာသနာပြုဘွဲတစိတ်တော်ချီးကျူးပူဇော်တာ ဒီတမကမြန်မာတဲ့ဘွဲတစိတ်တော်တွေပဲဆရာတော်ဘုရားကြီးကထိုက်တန်တဲ့ပုဂ္ဂိုလ်ဖြစ်တယ်ပေါ့သို့တော်အတိုင်းတာတစ်ခုရသာသနာတော်ကိုထွန်းလင်းစေတဲ့သာသနာပြုပုဂ္ဂိုလ်တွေထဲမှာထူးခြားမွန်မြတ်ပြီးအောင်းလန်းတကွန်းတဲ့ဖွဲ့အမြင့်ဆုံးအဆင့်ကိုရောက်နေတဲ့ဆရာတော်ဘုရားအဖြစ် အတိမပြုပြီးတော့ယခုလိုပူဇော်တာဟာပူဇော်တိုက်တဲ့ပုဂ္ဂိုလ်ပူဇော်တာလို့ပူဇာစပူဇာနေရနံဆိုတဲ့မင်္ဂလာတရားတော်တွေထဲမှာလဲပူဇော်တိုက်တဲ့ပုဂ္ဂိုလ်ပူဇော်တာဟာကြီးမားတဲ့မင်္ဂလာတစ်ခုပဲကောင်းဆုံးမင်္ဂလာတစ်ခုကုသိုလ်ကောင်းမှုတွေထဲမှာလဲထူးခြားတဲ့ပုံညဝိသေသဒီလိုဖြစ်တာ ယသဗျာရဲ့တပည့်သားတွေထဲမှာဘုရားမြတ်စွာရဲ့သာသနာတော်ကိုထွန်းပြောင်အောင်ရှေ့တန်းကနေဆောင်ရွက်နေကြတဲ့ဆရာတော်တွေကိုနိုင်ငံတော်ကအသီးမှတ်ပြုပြီးတော့ယခုလိုပူဇော်အဲ့ဒီလိုပူဇော်တာကိုပဲထပ်ဆင့်ပြီးတော့မြို့သူမြို့သားတွေ ဆရာတော်ဂျီညိုမီကိုလေးစားကြတဲ့တပည့်တရားဓမ္မတွေကထပ်ဆင့်ပြီးတော့ဂုံကျေးဇူးကိုပူဇော်ကြတာပေါ့အဲ့ဒီလိုပူဇော်ခြင်းဟာကြီးမားတဲ့မင်္ဂလာကုသိုလ်ကြီးတစ်ခုဖြစ်ုံမြတ်မကပူဇော်တိုက်တဲ့ပုဂ္ဂိုလ်ပူဇော်ခြင်းဖြင့်ရလာတဲ့ပုံညဝိသေသဆိုတာ သစ္စာဗျာဒိတ်ကိုရောမြတ်ကအိမိတ္ထမပိကေနစီအတိုင်းတာတစ်ခုနဲ့သတ်မှတ်ဖို့ပြလို့မရနိုင်တဲ့ကုသိုလ်ကောင်းမှုမျိုးရရှိတယ်လို့သူတို့ဆိုတာပုဂ္ဂလဝိသေသောဇာနိတ္တဘောလို့ဆိုတဲ့အတိုင်းလောကကြီးမှာထူးခြားပြောင်မြောက်ပြီးအများရဲ့အကျိုးကိုဆောင်ရွက်တဲ့ပုဂ္ဂိုလ်ဥပုဂ္ဂိုလ်မြတ်တွေရဲ့အကြောင်းသိရတယ် တိတဲ့တိုင်းလဲအတိမတ်ပြုတယ်ကုဒီကနေ့ဓမ္မသဘင်စင်ကျင့်ပါတာဟာလဲဆရာတော်ဘုရားကြီးကိုပူဇော်တာပဲဓမ္မနဲ့ပူဇော်တာဓမ္မသဘင်စင်ကျင့်ပါပြီးအမတ္တဒါနဓမ္မဒါနလုပ်တဲ့ကုသိုလ်ရှင်တွေရောတရားလာရောက်နာယူကြတဲ့တရားနာပရိသတ်တွေရောမိမိတို့ရရှိထားတဲ့ကုသိုလ်ကောင်းမှုဖြင့်ဆရာတော်ကြီးကိုပူဇော်ကြတာ ပူဇော်တယ်ဆိုတဲ့ဥတီချင်းနဲ့ဒီပွဲကိုပြုလုပ်တာဖြစ်တော့ကြောင့်အေဗဒမထူးကဲတဲ့လုပ်ငန်းတစ်ခုလို့ဒါဖြင့်ဒီလိုပူဇော်တိုက်တဲ့ပုဂ္ဂိုလ်ကိုပူဇော်တယ်ဆိုတာဟာနေရာတိုင်းမှာရှိနေသလားလို့ဆိုတော့နေရာတိုင်းမှာရှိနိုင်တာမဟုတ်ဘူးဘုရားရဲ့ဆုံးမရထားတဲ့ပုဂ္ဂိုလ်တွေဒါ ဒီလိုပူဇော်မှုအတိမပြုမှုကိုလုပ်ကြတာဖြစ်တယ်ပေါ့ဆရာတော်ဘုရားကြီးရဲ့သီလဂုဏ်၊သမာဓိဂုဏ်၊ပညာဂုဏ်တို့ဆိုတဲ့သာသနာတော်နဲ့ဆက်ပြီးတော့ရည်တင်ရလိုက်တဲ့ဂုဏ်ကြီးတွေဟာအင်္ဒမများသည့်အတွက်
Di dalam kata, puja dari diri lo sura ku, boleh lo dari tisi nala thaja macam tu. Pilu tadana rogo tumpiang si nai le, si cinci le tumpiang on lo de, boguru bogu miade. Tadana roma bapa usulu si, tiba wajin dekuloha, meme ni ram yo macam. Tiada mak ni yang gua mesti jalu. Bawa kiri saulan ni kama. Saudin ni lala, masaudin ni lala. Laudin ni lola, malaudin ni lola sura. Ti nai bu emda mak kemar. Yaman ni kama gulu. Cizu cimalare. Siarau piaji dia. Iji cinya. Yaman engkau itu adalah satu yang lari cengah sabi. Ni bantu tahu jauh kalati. Yaman lumiori ye jenen nalone ma. Piade ada ngalu suri. Yerana doma uti thare adi te yaha. Ni masa di sini bi. Yaman yang jemu ne. Tadana ne yaman yang jemu sura. Kue meja. Drepe thadalu. Yamalumiyuriya nalongarema kembiro nira. Yasab yaya soma gata cham, yamajinjimu gata chalu. Kwe chalu yanayne daida mahodo. Kwe chalu yasakona mahodo hu. Yamajinjimu divinle borayi soma divinle yamajinjimu lu. Dilupsit nira mo. Eri lupsit cheha. Agulu siapa yang jadi ye? Yesus lo, dilubiom. Yesus sura, Yesus dia aku di dalam pokokai ha. Kau Yesus aku mimpi lo tanai ne, tanya dah dekhu ya. Puja jare, di ini dia ada macam ni. Fony lo le, puja rabe lo, sejema matan tenja. Taja mo di ini ni ada bahasa yang kena aku. Kuna puja apa sih lu? Pura biasa aye, kono Yesus orang itu, Maya biro. Kuna widaya, kolusian pide, tinggal siaran piaji gule, puso caya apa? Ya bodai, anu dorong puri dar drama tarati, kono so. Alu bora pada wendu rosini disi nale thajare, kono itu kube. Yamalu yuri ngasih daun je kelibu agan esabiro. Iti pido suragu yasi cha. Toto balik apa yasi cha dole. Ane deh be. Caca nana tiri bokuaro. Ya kai nonde miala memcemu. Mimiru kugu sikan nire. Puram yaswaye. Kau ikhlas ni gula, tisi nala itu. Pabila rosak, di ni badar dia ni kogu ni jara. Ho badar gale turu piasi le, di badar gale badar malai piasi. Tercuma jauh jauh biro, piasa le tersurai besubi. Ho piasa lulu, di piasa lulu biara muri sihir. Pemain lelai biara lusi, pura lulu biara jare. Jilu ini cendera, bebo goma masih u, korma bora dasudalan di ini cendera. Jilu biar, kau ni bungan nanti di ini cendera mahu, kudo kamu jilu, kau ni bung yau biro nabja maaf cendera melu. Kujen di la apian yo, damari apian yo, binya apian yo. Yasa bhyana dhubo sura we. Anita ma manisa phu lo bhyo. Aralao kwa lana lo bhyo lo yara. Tajamo lo lumenna mempsa ma meniya. Yasa bhyaya chero go unyo bhiro shikho jare lesa jare. Phyapwema amandiyahu dija.
ตะเวสสัจจะเตียฮ้อได้อาคามะก้องเกมุ่งมาตะดันสีจาซัวสังเยอสรณโกเนี่ยณีทัญญะได้ปิมาริฮาตะเวสสัจจะเตียนาไลมาอมันเตียตีปิ๊ดตมัสสะคุโซราญาสิบิสัจฉิกะรีโดปิมาริฮาเตียรุเตียเมกุตีกุญญะตัวจ้ะ ยัสสะเปยมะป่วนเก่งอะตะเวสสัจจะเตียมะนาเก่งอะติสสะ4บาสรอะตีจะดาบ่ฮู้ยัสสะเปยชิ้วซัวทุบหัวฮ้อจะไล่มาดีเปมาสรเก้าเก่งบงอะตะโกจี้เดปกโกฤาแล้วเวติสสะ4บาอมันเตียโหติสิยาบิตันเตียโหกะลุกขึ้นยาตัวจาอนุโพสรยินตันเตียเดะกะทั่วบ่มะยาจาวูมะยาอยู่เนมะกะวู ญาติธรรมมาရှိတဲ့အတိုင်းပြမပြမတဝင်းဝင်းဝဆခြင်းမှာတရှုပ်ရှုပ်တယ်နော်အခုပြမကြီးဖြစ်နေပြီပဲကံကောင်းအကြောင်းမလားလို့အာဟုတ္တရီမကုန်သေးသည့်အတွက်ကြောင့်အလက်ကျုံးလာတဲ့အခါမှာဝဆခြင်းထဲမှာတရှုပ်ရှုပ်စားနေတဲ့ဝက်ပုတ်ကြီးလည်းဖြစ်သွားနိုင်တယ်လို့ဒီလိုပြောတာပေါ့နော်ပြမဖြစ်တော့ငကင်းကြီးနဲ့တဝင်းဝင်းနေပြီတော့ ဝက်ပြတဲ့အခါကျနေရွက်ကလေးတစ်ဖြက်ဖြက်ခတ်ပြီးတော့ဝက်စခြင်းမှာတရှုပ်ရှုပ်စားနေတယ်ဝက်ဒီလိုလည်းဖြစ်လာပြမာကသေပြီးတော့ချက်ချင်းတော့ဝက်မဖြစ်ဘူးပေါ့တန်တရာထဲမှာလဲတဲ့အခါမှာစုံကြီးဆန်းကြီးအတိမကျဘဝခရီးကထွက်ပေါက်မရသည့်အတွက်ကြောင့်ဘလို့အစ်မြင့်တဲ့ပုဂ္ဂိုလ်ပဲဖြစ်စေနောက်ဆုံးကြရင်အောက်တန်းအောက်တန်းပြန်ရောက်သွားတဲ့အခါလည်းရှိတယ်ပေါ့ဒီလိုဆိုတာပေါ့
ธรรมสักขุสุรายะบิตรุยะถ่าได้เฉินนี่ตะคูก็ช่อจะตั้วจินไม่ศีรบุเปียวมาเลยส่วนเปมะเปมาตะวินวินก็นี่บิวะสะจินไม่เส้นออกบุโลดิโลเปียวมาบ่ยัสสะพะยะเยเจซูเตียะริหาตรุมาเลยอะหมายให้ศีรบ่ Nadi surab jamalau de goji da mahogu alon lumin nami de besa jadiya hore ka nadi ga atinchi ludare ga ro shin kondinya de bahabe de masaku sure de yam yasi puen limbi ro tusa lebahu ti toa chane bogu rega madi debu ludare ga ပစ္စဝကိငါဥဒါလင်ယသောဘုရားရဲ့တရားဥကိုနာခွင့်ရကြတယ်တူဦးတဲ့တာလင်အသိဉာဏ်ရသွားတယ်။တန်လျာဝကထွက်ဖို့လမ်းစပေါ်သွားတယ်လို့သူတို့ပြော။အေးဒါကြောင့်မလို့လောကမှာဘုရားဆိုတဲ့ပုဂ္ဂိုလ်ဟာဒီအီချင်းနေရှိရမယ်။ဒီအီချင်းမရှိလို့ရှင်ကောင်းကင်ကနတ်ဖက်ဖြစ်စေပြမာဖက်ဖြစ်စေဘလောက်ပဲတကူအကြီးကြီး ဒီရည်ချင်းမပါဘူးဆိုလို့ရှင်ဖះလို့တတ်မှတ်လို့မရဘူးဖះလို့တတ်မှတ်တာဟာအစွမ်းတကိုးကိုတတ်မှတ်တာမဟုတ်ဘူးပါကိုတတ်မှတ်တာတော့ဆိုအတိညာဉ်ကိုတတ်မှတ်တာဗုဒ္ဓဆိုတာတိသူလို့အဓိပ္ပာယ်ရဘာတွေကိုတိတာတော့လို့ဆိုသစ္စာလေးပါးအမှတ်တရားကိုတိတာအေးကျန်တဲ့နတ်တွေပြမာတွေတကိုးကြည့်ချင်းကြည့်လိုက်မယ် လောဘတကူကြည့်ကြည့်မြတ်စွာဘုရားလိုအသိဉာဏ်မရှိကြဘူးအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟာမရှိဘူးဖြစ်မပြေရောက်နေမဲ့လွယ်မားနေတဲ့ဘကပြမာကြီးလို့ဆိုတာတောင်ရှိသေးတာဒါကြောင့်မို့ဗုဒ္ဓဆိုဒီမှာအသိဉာဏ်အမြင့်မားဆုံးပုဂ္ဂိုလ်ဆိုတာ ဘုရားဗုဒ္ဓဝင်သူတော်စင်တွေကဘုရားကိုယုံကြည်တယ်ဆိုဒီမှာတတ္တဟတိတထာဂတတ္တဘောဓိဉ်တို့ဆိုတဲ့အတိုင်းယသောဘုရားရဲ့အသိဉာဏ်ကိုယုံကြည်တာအစွမ်းတကိုးကိုယုံကြည်တာဒီလိုပြောတာမဟုတ်ဘူးတကိုးယုံကြည်ဒါကိုပြောတာမဟုတ်ဘူးအသိဉာဏ်ကိုယုံကြည်တာအသိဉာဏ်လောက်အစွမ်းတတ္တိထက်တာမရှိဘူးတကိုးဆိုတာအသိဉာဏ်လောက်အစွမ်းတတ္တိမရှိဘူးအသိဉာဏ်လောက်
อดีญญ์สรเอสวรรค์ตะโกမျိုးอ่ะดาเลยอมัตตยาโหพอทุบไหนน่ะဖြစ်တယ်เอ๊ะဒါကြောင့်မို့ยัสวะဘုရားတခင်ကိုရောမြတ်ရေခုံတော်เจซูတော်ဒီထဲမှာอนุตตโรปุริตธรรมตาระทีဆိုတဲ့ခုံတော်ဟာသင်္นิชัชชะပါလာปุริตธรรมလို့ဆိုတာသုံးမတိုက်တဲ့တရဝါ ပုရိသဆိုတာအမျိုးသားတွေကြီးယွညံ့တာမဟုတ်ဘူးတကယ်လို့မျိုးသားယဉ်ညွတ်နေဆိုရင်လည်းမျိုးသမီးတွေလည်းပါဝင်ဒီလိုဆိုလို့တာတိုးတော့ပုရိသဆိုတဲ့စကလုံးဟာတရဝါအလုံးကိုကိုးစားပြုတဲ့စကလုံးပဲကိုးစားပြုတဲ့စကလုံးကိုယူလိုက်ပုရိသဓမ္မဆုံးမတိုက်တဲ့တရဝါတာရတိ ဆုံးမရှင်ကြအောင်ဆုံးမတော်မူတတ်တာအဲ့တော့ဘုရားဆိုတာသူကသူပွင့်ပြီးသူကသူသိပြီးအလကားနေတဲ့ပုဂ္ဂိုလ်မျိုးမဟုတ်ဘူးဆုံးမတိုက်တဲ့ပုဂ္ဂိုလ်ဆုံးမတဲ့ပုဂ္ဂိုလ်လောကမှာမိမဆုံးမဖာမဆုံးမဆိုတဲ့ပုဂ္ဂိုလ်တွေကရိုင်းပြလောကတရားတွေမှာလည်းပဲမိမိတို့ရဲ့အစင်တန်းအားလျော်စွာ ပဆံငွေကြီးဒနာနဲ့ပြည့်စုံရင်ဒနာကိုအမိပြုပြီးတော့ရိုင်းပြကြ။ဇာရုကုန်သင်ရှိတာဆိုရင်ဇာရုကုန်သင်ကိုအမိပြုပြီးတော့ရိုင်းပြကြ။ပညာကုန်ကိုအကြောင်းပြုပြီးတော့လည်းရိုင်းပြကြ။အလမန်တို့ဒနာမန်တို့လို့ဆိုတာမမနာတွေတက်ကြ။တက်ပြီးတော့ရိုင်းပြကြတာ။အဲ့ဒီလို ရိုင်းပြပြီးတော့မယင်မကြီးဖြစ်နေတဲ့ပုဂ္ဂိုလ်တွေကိုမြတ်စွာဘုရားဆုံးပါတယ်ဆိုတာအခုခေတ်တော့ဆုံးပါတယ်ဆိုတာရိုက်ဆုံးပါတာလည်းရှိတယ်နော်မြတ်စွာဘုရားကရိုက်ဆုံးပါတာမဟုတ်ဘူးနားလည်းအောင်သဘောပေါက်အောင်အတိညာဉ်ရပြီးလိမ္မာယဉ်ကျေးတော့အောင်ဆုံးပါရိုင်းဆိုင်တဲ့ပုဂ္ဂိုလ်ယဉ်ကျေးသွားတယ်ဒေါသခက်ထန်တဲ့ပုဂ္ဂိုလ်ဟာမေတ္တာတက်ရောက်သွားတယ် ဒီလိုဆိုလိုတာဆိုးသွမ်းတဲ့ပုဂ္ဂိုလ်တယောက်ဟာကောင်းမွန်သွားတယ်အဲ့ဒီလိုဆုံးမတိုက်တဲ့ပုဂ္ဂိုလ်ကိုဆုံးမတယ်ဆိုတဲ့အထင်းပဲမြတ်စွာဘုရားဟာအသာဆုံးပဲအသာဆုံးဆိုတော့မြတ်စွာဘုရားနဲ့တူတဲ့ပုဂ္ဂိုလ်ရောရှိနေလို့လားဆိုမရှိဘူးတူတဲ့လူမပြောနဲ့အနီးနားနီးစပ်တဲ့ပုဂ္ဂိုလ်တော့မရှိဘူးလို့ဒီလိုဆိုလိုတယ်ဒါကြောင့်မို့အနုတ္တရ အသာဆုံးဆိုဒီမှာဒီနေရာမှာမြတ်စွာဘုရားနဲ့တူတဲ့ပုဂ္ဂိုလ်ရှိနေလို့အဲ့ဒီထဲမှာအသာဆုံးလို့ဒီလိုပြောတာမဟုတ်ဘူးလိမ္မာယဉ်ကျေးအောင်ဆုံးမတဲ့နေရာမှာမြတ်စွာဘုရားတပါးသာထူးချွန်ထက်မြက်ဆုံးဖြစ်တယ်လို့ဒီလိုဆိုလိုတာပေါ့အနုတ္တရောပုရိသဓမ္မတာရတိဆုံးမတိုက်တဲ့တရားကိုဆုံးမတဲ့နေရာမှာ အထူးကျွန်ဆုံးပဲလိမ္မာယဉ်ကျေးအောင်ဆုံးမတဲ့နေရာမှာအသာလွန်ဆုံးအထွတ်ထိပ်ရောက်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်လို့ဒီလိုဆိုတာ။အေးဒီနေရာမှာအနုတ္တရောနဲ့ပုရိသဓမ္မတာရတိဆိုတာကိုဝိသုဒ္ဓိမတ်တို့လိုတက္ကရာတွေမှာ အနုတ္တရောကိုဂုံတော်တစ်ခုပုရိသဓမ္မတာရတိကိုဂုံတော်တစ်ခုလို့ဆိုပြီးတော့ပထမနေ့ခွဲဖွင့်လိုက်တဲ့အခါဘုရားဂုံတော်၉ပါးမဟုတ်ဘဲနဲ့၁၀ပါးဖြစ်တဲ့နေ့လည်းရှိတယ်။အနုတ္တရောဂုံတော်တစ်ခုပုရိသဓမ္မတာရတိကဂုံတော်တစ်ခုလို့ဒီလိုနှစ်ခုခွဲဖွင့်တယ်။နောက်တနည်းကြတော့အနုတ္တရောနဲ့ပုရိသဓမ္မတာရတိနှစ်ခုပေါင်းမှဂုံတော်တစ်ခုအနေနဲ့ဖွင့်တယ်။အဲ့ဒီနှစ်ခုဟာ ပါဠိတော်တွေနဲ့ဘယ်ဟာကပုံညီညွတ်တယ်လို့ဆိုလို့ရှိရင်အနုတ္တရောပုရိသဓမ္မတာရတိမခွဲဘဲနဲ့ဂုံတော်တစ်ခုတည်းလို့ပြောတဲ့စကားကပုံပါဠိတော်နဲ့ညီညွတ်တယ်လို့ဒီလိုပြောဒီစကားလုံးဟာတလရဏဝိပင်က မြစ္စည်းမနိကေတလရဏဝိပင်ကတော့မှာလည်းပဲဒီစကားလုံးလေးပါတယ်
Tawosadi Yauka Sriyana Nodaro Purita Dhammatarati. Soma dade Soma re Poguri re ma Thaitan Chazo Soma dadu lo Dilo solo re Thaitan Chazo Soma dadu lo Yasavyao Chimwana Ero Taman Soma dada Ani Dhamya Mahu Anodara Purita Dhammatarati ထိတ်တန်းအကြဆုံးအထွတ်ထိပ်အရောက်ဆုံးပြောစရာမရှိအောင်ဆုံးမတဲ့နေရာမှာလိမ္မာပန္နဆုံးဆိုတဲ့အဓိပ္ပာယ်နဲ့နုဒရောပုရိသဓမ္မတာရထီလို့ဒီနှစ်ပုဂ္ဂိုလ်ပေါင်းပြီးတော့ဆိုထားတယ်နောက်တစ်ခုအင်္ဂုတ္တရနိကေမှာကေတိတုတ်တံဆိုတာရှိတယ်အဲ့ဒီကေတိတုတ်တံမှာလည်းပဲရသော်ဗျာကိုနုဒရောပုရိသဓမ္မတာရထီလို့ဒီပုံနှစ်ပုဂ္ဂိုလ်တပုတ်ထဲနေနဲ့ ကုံတော်တစ်ခုတည်းအနေနဲ့ဖွင့်ဆိုထားတာပြဆိုထားတာဖြစ်တော့နော်နုဒရောနဲ့ပုရိသဓမ္မတာရထိမခွဲခြားပဲနဲ့တစ်ခုတည်းယူတာဟာဒီပါဠိတော်နှစ်ခုနဲ့ပို့ပြီးတော့ကိုက်ညီစီလျော်တယ်ပို့လဲအဓိပ္ပာယ်တင့်တော်တယ်လို့လူယူဆနိုင်တာရှိတယ်ပေါ့နော်ဟုတ်ပြီမြတ်စွာဘုရားကိုဘာဖြစ်လို့ ဒီကုံတော်နဲ့ချီးမွှားရတာလေ။တမန်အားဖြင့်မိဘတွေလည်းကိုသားသမီးကိုဆုံးမကြတာပဲ။လောကမှာဆင်အတတ်တဲ့ပုဂ္ဂိုလ်တွေလည်းဆင်ကိုဆုံးမကြ။မြင်အတတ်တဲ့ပုဂ္ဂိုလ်တွေကလည်းမြင်ကိုဆုံးမကြ။နွားအတတ်တဲ့ပုဂ္ဂိုလ်တွေကလည်းနွား။ခုကိစ္စရင်ခွေးတောင်မှဟုတ်လား။တင် ကြပြတာပြီးတော့ဆုံးမထားတယ်။အဲ့ဒီဆုံးမမှုမှန်သမျှတွေဟာတဏ္ဍာအားဖြင့်ဆုံးမမှုမျိုးတွေကြီးပဲ။တဏ္ဍယောကလွတ်အောင်ဆိုတဲ့အတိုင်းအတာအထိဘယ်သူမှမရောက်ဘူး။ဒါပြောတာနော်။မြတ်စွာဘုရားရဲ့ဆုံးမမှုကတဏ္ဍယောကလွတ်သွားသည့်အထိအောင်ဆင်းရဲဒုက္ခတွေအလုံးကင်းသွားအောင်ဆုံးမ။ ဟုတ်ပြီဆင်းရဲရတယောက်ကဆင်းကိုဆုံးမတယ်ဆိုတာဆင်းဟာလိမ္မာရင်ကျေးသွားတယ်လူကြားတဲ့ဝင်လို့ရတယ်မင်းဆိုးရသားတွေစီလို့ရတယ်ခိုင်းတာတွေလုတ်တယ်ဒါတော့ပဲလေလိမ္မာသွားတဲ့ဆင်ကောင်ရဲ့လှုပ်ဆောင်မှုကဒါတော့ပဲဖြစ်ဒီကနေ့ခေတ်ဆိုရင်ဆင်နေကခိုင်းတာတော့နော်အုံးမင်းထောင်ခိုင်းတာတော့ဘာလို့ပေါ့လေအမျိုးဆုံးပေါ့ ဒီကနေ့ခေတ်ဆင်းနေတော့အငြိမ်းမနေရဘူးဂုံလိုက်ပြီးတော့ဘုလိုလောက်ခိုင်းဒါပေမဲ့လို့သူတို့လုံးဆောင်ပြတ်တာသမျှဒီတန်လျာဝကလွတ်တာတခုမှမရှိဘူးတန်လျာဝကလွတ်ဖို့နေနေသာသာနတ်ပြေအောင်ကြောင့်ကုသိုလ်တော်မပါဘူးလို့ပြောအောင်အဲ့ဒီတိုင်းတာနဲ့တိုင်းလိုက်မယ်ဆိုလို့ရှိရင်အေးသွန်သင်ပြတ်တာဆုံးမမှုတာတွေဟာတကယ်ကိုအစ်မမီဘူးလို့ပဲပြောအောင်ပါ သက်စွာဘုရားဆုံးမမှုနဲ့တိုင်းတာကြည့်လိုက်မယ်ဆိုရင်ဘလို့မှအစ်မမီနိုင်ဘူးမြင်တတ်တဲ့နဲ့ဆရာတွေကလည်းမြင်းကိုဆုံးပါတယ်နွားတတ်တဲ့နဲ့ဆရာတွေကလည်းနွားကိုဆုံးပါတယ်ခွေးတတ်တဲ့နဲ့ဆရာတွေတခြားတိရစ္ဆာန်တွေတတ်တဲ့နဲ့ဆရာတွေဆုံးပါကြလူတွေမှာလဲမိဘတွေကသာသမီကိုဆုံးပါတယ်ဆရာသမားတွေကတပည့်တွေကိုဆုံးပါတယ် အဲ့ဒီဆုံးမမှုအတိုင်းအတာတွေဟာတဘောဝဆာတောင်မှပဲလုံလောက်ချင်မှလုံလောက်တယ်။ဟောမြတ်စွာဘုရားဆုံးမလိုက်တာ။တဘောဝဆာတယ်ဆိုရင်ဆုံးမလိုက်လို့ယဉ်ကျေးသွားရင်လည်းတဘောဝပဲယဉ်ကျေးတာ။တာမန်လူတွေဆုံးမတာဟာ။နောက်ဘောဝပြန်ရိုင်းရင်ရိုင်းနေဦးမှာ။မြတ်စွာဘုရားဆုံးမလိုက်တဲ့ယဉ်ကျေးမှုကိုရသွားတဲ့ပုဂ္ဂိုလ်တယောက်ကတော့ ဘယ်တော့မှပြန်ရိုင်းဆိုင်တာဆိုတာမရှိတော့အဲ့ဒါကြောင့်မို့လို့လိမ္မာအောင်ယဉ်ကျေးအောင်ဆုံးမတဲ့ပုဂ္ဂိုလ်တွေထဲမှာတော့မြတ်စွာဘုရားကိုမိသူမရှိဘူးမိသူမပြောနဲ့တူတူလည်းမရှိဘူးနှိုင်းရှင်ပြစရာလည်းမရှိဘူးအဆင့်အားဖြင့်လည်းအလွန်ကွာလန့်နေတယ်ဒါကြောင့်မို့အနုတ္တရောပုရိသဓမ္မဘုရားနုဒတိကုံကိုပွားတာနော်ဘုရားကုံကိုအာယုံပြုတ်ပြီးစဉ်းစား စဉ်းစားတဲ့အခါမှာတရားတရားတွေတိုးတက်လာ။ကဲစဉ်းစားကြည့်ရအောင်။မြတ်စွာဘုရားသခင်ကိုရမြတ်ကဆုံးမတာဟာ
Soma daite bogo sore teme. Teresa le bare, lule bare, nale bare, pjama le bare. Yosa viaye, soma mugu, ya dare bogo di, tawara, yen jere bogo pjeda. Jane bogo di, soma mugu, ya de bogo di, tawara, yen jemu, mohobu, de ringa le, de canale, yen jemu da pjeda. Yosa viaye, soma mugu, ya dare singaro. ထာဝရယဉ်ကျေးသွားတဲ့ပုဂ္ဂိုလ်ဖြစ်တယ်။ကဲအလုံးသိကြတဲ့အတိုင်းပဲ။နာလာဂီရီစင်စိုးကြီးပဲကြည့်။ပြိမိတာရမင်းတို့အဇာတတမင်းတို့မဂရတိုင်းမှာစစ်ပွဲမှာအသုံးပြုတဲ့စင်စိုးကြီး။ရန်သူတွေကိုထိုးရန်သူတွေရဲ့ ဆောင်းအုံတွေကိုဖြတ်ချိုးရန်သူတွေရဲ့ဓာတ်လန်တွေကိုပမာမခန့်တိုက်ပွဲဝင်နိုင်တဲ့စင်စိုးကြီးစစ်ထွက်ပြီဆိုရင်သူ့ကိုအရက်တွေတိုက်ပြီးတော့ရှေ့တန်းကလွတ်လိုက်လို့ရှင်ရန်သူကိုရွရွချွန်ချွန်ချိန်မုန်းတဲ့တတိကောင်းတဲ့စင်ကြီးပေါ့အဲ့ဒီစင်ကြီးကိုအရက်တွေကိုထပ်ပြီးတော့ပို့တိုက်ပြီး ယသဗျာဆုံးကဝင်လာတဲ့လမ်းရဟန္တာငါတွေနဲ့ဆုံးကဝင်လာတဲ့လမ်းကြားမှာတိန့်လို့မရနိုင်တဲ့နေရာမျိုးအရောက်မှာဒီစင်ကြီးကိုအရက်တိုက်ပြီးတော့လွှတ်လိုက်တာစဉ်းစားသာကြည့်တော့ဘလောက်အန္တရာယ်များမယ်ဆိုတာစဉ်းစားကြည့်ဒီစင်ကြီးကငကိုကမှရှူရှူရှဲရှဲနဲ့စင်စိုးကြီးဖြစ်တဲ့အချိန်မှာအရက်ပါတိုက်လိုက်တဲ့အခါကျတော့ သူတွေစိုးစရာမရှိတော့အရက်ဝင်သွားတဲ့အကောင်ရန်သူစစ်ပွဲမှာဆိုလို့ရှိရင်အမြဲတမ်းအောင်ပွဲခံနေတဲ့နာလာဂီရီစင်ကြီးစိုးရင်နိုင်စိုးတဲ့စင်စိုးကြီးအဲ့ဒီစင်ကြီးကိုမြတ်စွာဘုရားနဲ့တန်ခါတွေဆုံးကလာတဲ့လမ်းဘေးမှာတိန့်စရာမရှိတဲ့လမ်းကြားထဲမှာဒီစင်ကြီးကိုလွှတ်လိုက်တော့လေရှန္ဒနာဆိုတာစိုးရင်စိတ်တွေအလွန်များတယ် စင်ကြီးလာနေတာကိုကြည့်ပြီးတော့ရှန္ဒနာဟာမြတ်စွာဘုရားပေါ်မှာလည်းအလွန်ချစ်ခင်တဲ့စိတ်ဓာတ်ရှိတော့ဘုရားကိုစင်ထိုးသတ်မှာသိကြောက်တယ်ဒါကြောင့်မို့သူကိုယ်တိုင်ပဲအသေးခံမယ်ဆိုပြီးတော့ဘုရားရှိရဲ့တက်ရက်တဲ့ရုပ်ရုပ်သဲသဲတောင်မှဖြစ်သွားနိုင်တယ်အဲ့ဒီအချိန်မှာမြတ်စွာဘုရားတခင်ကိုရောမြတ် နမောင်းကြီးမြောက်ပြီးတော့နေရကြီးကုတ်ပြီးတော့ထောင်ပြီးတော့ပြေးလာတဲ့ဆင်ကြီးဟာမြတ်စွာဘုရားတခင်ကိုရောမြတ်ရဲ့မေတ္တာဓာတ်ခန္တီနဲ့မေတ္တာမြတ်စွာဘုရားရဲ့မေတ္တာဓာတ်ပို့လွှတ်လိုက်တာဆင်ကြီးရဲ့နှလုံးသားထဲမှာမြတ်စွာဘုရားမေတ္တာဓာတ်တွေလည်းရောက်သွားရ အမှုပြေယုံနေမကဘူးသူ့ရဲ့စိတ်ဆိုးစိတ်မိုက်တွေဒေါသခက်ထန်တဲ့ဆင်ကြီးဟာမျက်စိမိတ်ပြီးတော့ပြေးလာတဲ့ဆင်ကြီးမြတ်စွာဘုရားကမေတ္တာတတ်နဲ့ဖြန့်ကျက်ပြီးတော့ပို့လိုက်တဲ့အခါမှာမြတ်စွာဘုရားရဲ့အနီးလည်းရောက်ရော လိမ္မာယဉ်ကျေးပြီးတော့မြတ်စွာဘုရားကိုကိုလုံးဝုတ်ပြီးမြတ်စွာဘုရားကိုရှ िख ုံးဝတ်ချတဲ့ယဉ်ကျေးလာတဲ့ဆင်းလိမ္မာကြီးတကောင်ဖြစ်သွားတယ်အဲ့တော့မြတ်စွာဘုရားကဘာနဲ့ဆုံးမတာတုံးလို့မေးလို့ရှင်စကားတစ်ခေါင်းမှမပြောရသေးပါနဲ့ဘာနဲ့ဆုံးမလိုက်တာတုံးဆိုမေတ္တာနဲ့ဆုံးမတာမေတ္တာနဲ့ဆုံးမပြီးမြတ်စွာဘုရားကဆင်ကြီးရဲ့ နဖူကောင်းဟောဥထိတ်လေးကိုလက်တော်နဲ့သုံးသပ်ပြီးတော့မင်းမမိုက်နဲ့ငါလို့ဖျားပြင်းမှားမိလို့ရှင်မင်းဒုက္ခရောက်လိမ့်မယ်မပြင်းမှားသင့်ဘူးလို့မေတ္တာကရုဏာလွှမ်းခြုံနဲ့ စကားနဲ့မိန့်ကြားလိုက်တဲ့အခါမှာ
ဆင်းကြီးဟာဘုရားကိုဝတ်ပြုပြီးနောက်ဆုံးပြီးတော့လိမ္မာယဉ်ကျေးတဲ့အတွင်တရံဘယ်သူကမှဒုက္ခမပေးတော့တဲ့အနေထားမျိုးရောက်သွားတယ်ကြီးနော်အတိညာမရှိဘူးဆိုတဲ့တရိစ္ဆာန်ကိုတောင်းစိတ်ဓာတ်ပြောင်းလဲသွားအောင်ဆုံးမတာဒီလိုရိုင်းပြနေတဲ့တရိစ္ဆာန်တကောင်ကိုဘာနဲ့ဆုံးမတာတော့ဆိုမေတ္တာနဲ့ဆုံးမလိုက်တယ် အဲ့တော့မြတ်စွာဘုရားရဲ့မေတ္တာဓာတ်ဟာလေဘလုံးအစွမ်းထက်တယ်ဒါကြောင့်မို့မေတ္တာနဲ့ဆုံးမလိုက်လို့လိမ္မာယဉ်ကျေးသွားတဲ့နာလာဂီရိစင်ကြီးဟာအရင်ကလိုဘသူမှထိုးတတ်တာမျိုးမလုပ်တော့ဘူးသာဝရယဉ်ကျေးသွားတဲ့အနေထားမျိုးရောက်သွားသဘောကောင်းတဲ့ဆင်ရှင်ကြီးဖြစ်သွားဒါမြတ်စွာဘုရားရဲ့ဆုံးမလိုက်နိုင်မှု ဒါအနုတ္တရောပုရိသဓမ္မတာရထိဆိုရင်ဂုံကြီးရဲ့စွမ်းအားတခုဖျားဆိုတာဒီလိုရိုင်းပြနေတဲ့တရိစ္ဆာန်တရဝပင်ဖြစ်စေမိမယဉ်ကျေးသွားသည့်ထီအောင်ဆုံးမရအေးစင်စရာတွေဆုံးမကြတယ်ဘာနဲ့ဆုံးမဆင်ကြီးကိုထူကြိုးတွေနဲ့တုတ်လှန်နေနဲ့ထိုးနေရွက်ကိုပေါချုံးနဲ့ပေါ နိုင်ရွက်ကိုပေါချုံးနဲ့ပေါနာကျင်အောင်လုပ်ပြီးတော့ဆင်ကိုဆုံးမကြတာသူတို့လုပ်တာမြတ်စွာဘုရားကြတော့ဆင်ကြီးကိုအပြားလေးနဲ့မှနာကျင်အောင်လုပ်တာမရှိဘူးစိတ်နှလုံးနူးညံ့ပျော်ပြောင်းသွားအောင်မေတ္တာဆိုတဲ့စွမ်းအားနဲ့ဆုံးမလိုက်တာလိမ္မာယဉ်ကျေးသွားတာပဲတခါဆင်စရာတွေရိုက်ချင်တိုင်းရိုက်နှိုက်ချင်တိုင်းနှိုက်ခုတ်ချင်တိုင်းခုတ်ထစ်ချင်တိုင်းထစ် ရိုင်းပြနေတဲ့ဆင်ကြီးကျိုးရည်နဲ့တုတ်ထားလို့သာသူနေရစိတ်ဓာတ်ကတော့ခက်တံနေတော့မယ်မြတ်စွာဘုရားနဲ့တွေ့တဲ့အချိန်ကစပြီးတော့စိတ်ဓာတ်လိမ္မာယဉ်ကျေးသွားတယ်လို့ဒါကစံနမူနာတစ်ခုပဲဟောနောက်တစ်ခုလူသားတွေဆုံးမတယ်လို့ဆိုတဲ့အခါလောကလူသားထဲမှာအဲ့ဒီခေတ်က အရင်ပြဆုံးအကျဏ္ဍဆုံးဟာဘယ်သူလဲဆိုရင်အင်္ဂုလိမာလာပဲအင်္ဂုလိမာလာဟာငါကတော့လူတော်လူကောင်းတယောက်ပါသူကပရောဟိတ်ပုံနာကြီးရဲ့သားပဲသူ့ရဲ့နာမည်ကိုသူ့ဖေကပေးထားတဲ့အဟိန္ဒကလေဘယ်သူကမှမညင်စဲဘူးဆိုတဲ့နာမည်မညင်စဲသူ သဘောကောင်းသူဆိုတဲ့အမည်နဲ့ပေးထားတာအေးအပေါင်းသင်းမှားတယ်ပေါင်းသင်းမှားတယ်ဆိုတာတစ်ဖက်လက်နဲ့လူသားသမားဖြစ်သူရောက်အောင်ဘယ်သူကလှုပ်လိုက်တာတော့လို့ဆိုသူ့ကိုပညာသင်ပေးတဲ့တက္ကသိုလ်ဆရာကြီးကလှုပ်လိုက်တာတစ်ဖက်လက်နဲ့လူသားသမားဘုရားရောက်သွား ဆရာခိုင်းလို့အဲ့ဒါလည်းအလွန်တတိထားစရာကောင်းတာနော်တစ်ဖက်လက်နဲ့လူသားသမားဖြစ်သွားစားတာသူခင်ဗျာပင်ကိုကဆရာကြီးဆိုးမဟုတ်ဘူးအတိညာအမတန်ထက်မြက်တယ်ညာကောင်းတယ်သို့သောဆရာကြီးကတော့မဟုတ်မခံတဲ့ဆရာကြီးတော့သူ့မှာရှိကုန်ရတယ်တန်တရာမှာလူဖြစ်တဲ့အချိန်မှာဆို အင်္ဂုလိမာလာရဲ့ဇာတ်ကြောင်းတွေကိုပြန်ကြည့်မယ်ဆိုလို့ရှင်ပေါ်ရီတာရာတို့လိုရိုင်းပြတဲ့ဟာတွေလူသားစားတာတို့ရက်ဆက်တဲ့ကြမ်းကြုတ်တဲ့ဆိုတဲ့ဘလူတွေတို့သူဖြစ်ခဲ့တဲ့ဘဝတွေကအကြမ်းတမ်းနေကြဇေယိုက်ဆိုတာတော့လူတွေမှာပါတတ်တယ်ဇေယိုက်တို့ဝါသနာတို့ဆိုတာရှိတယ်ဒါကြောင့်မို့ဒီကနေ့ခေ သာသနာတော်နဲ့ကြုံတွေ့တဲ့အခါမှာကိုယ်စရိုက်ကိုယ်ဝါသနာလေးကိုအကဲခတ်ပြီးတော့မကောင်းတဲ့စရိုက်မကောင်းတဲ့ဝါသနာဆိုရင်ပြင်ဖို့လိုအပ်တယ်ပေါ့အေးပြင်ဖို့တော့မစင်စားဘဲနဲ့တချို့ကဘာပြောဝါသနာကိုမတားနဲ့ဝါသနာပါလို့လို့တာကောင်းတဲ့ဟာဝါသနာပါတော်တာပေါ့မကောင်းတာကြတော့တားရပေးမယ်ပေါ့ကိုယ့်ကိုယ်လည်းပြင်ရမှာမပြင်ဘူးဆိုရင်ဒီစရိုက်ဆိုးကြီးက အလိုက်ကန်းစုံမသိဘဝတိုင်းမှာကို့ရုပ်ရက်အစင်းရက်ဖြစ်ပြီးကို့တဏ္ဍာမှာဆိုးရတဲ့ကံကြမ္မာပုံရိပ်တွေကိုဖြစ်ပေါ်စေတယ်
Enguli malaha, now some wa yao de chain down mabe. A dijan si de boko pieto leve, say I solely a bala di dreja. Do that the mabo wa yao dora. A game either, say I count it so ye. Say I lo de boko, the fellen at Dijon on Loma, hobabu, say I count she. Gone wadana, pizza, a can si di dreja, do ha. Dilu wa yao dora. Chile, Enguli Malao, Somara, Lila Chio. Enguli Malaha. Titora ne Chatanto Alare Lusoin. Senella, Mienella, Paduma Luma Beu. Paduma Luma Beu. Tu dan giant, Senle Biara, Miele Biara. Lu O Leve Macanemu, Pio Quebiasi, Pio Levi, Piebi, Tuya Lechene, the Treja. อะไรเล่าที่เอาตันสวนบีโร่จันดันยันบีอะไรปกุเอ็มยาสวบยาเลจวาลายอตองกงลีดิคุกวานิบีดาจิทาวบีโร่สาวนิดาพยาเลยาวโยตองโมว่าเปี้ยเซนบีโร่พยาโอ้ดานเลไลโคดาเอลูไลเดอคามายาสวบยานามามีลูมีลูเนมีกุมมีอู พาเนี่ยกูมาดูร้อนสุดคุกเข่นหลังเช้าเสร็จเนี่ยหลังเช้านี่ตื่นรู้ไหมเอ็งกูลีมาลายาเสกุเตลุมียาอ๋อหลังเช้าเสร็จประมาณหลังเช้านี่เรียนรู้ว่าเสียยาวมาไม่เอาท่าหรือว่าเราเช้านี่อ่ะแล้วเราเว้ยตัวอะไรพยานเอาเยอะมันกันไหนยาสอบยาเย็ดกูรอเนี่ยพยานเนี่ยตัวหาอควาวิ่ง พ่อแม่หมอนี่ยังไล่ไปไหมยาสับยาปุ่มมันตัวนี่ได้เลยมันมีมันมีเรื่องข้าจารมาติดชาตั้งแต่กูรอยันไล่สบิโรออร่าออฮิบิโรพี่อะไรด่าเอริมันยาสับยากะน้าวดอลเล่บีบาเมจิโรสิงากายันนี่ได้บาเร่เมเมียพูลูบาเร่ อะไรสักเรื่องอ่ะดูยังนั่งลงน้าอยู่ที่ตัวนั่งลงน้าอยู่ที่ตัวแต่มันบอกว่าสมที่บุตัวดีนั่นสิเรื่องบอกว่าง่ายยันนี่ละบ้าเรื่องเมเมียพูดลูกบ้าเรื่องเมน่าเมียตีละบ้าส่วนตัวสิเทมันดีสักเรื่องนี้จะอะไรเด็กอ่ะฮัตตัวนี้ยันนี่ละเมเมียพูดง่ายยับบีออร่าจารมเมเมียพูดลูกบ้าเรื่องลูกพี่ออร่าเทียบเสียเด้อ เอริมาตุ้ดีเจเนสัยจอมยาสับยาอมีนี่ว่าโอ้เชื่อพี่อ่ะยัดเดสุระพาพี่ออกอีลีเร่งอากาตุ้มยาเด็ดดีมันตัดดอกอากูดูโลดีกงยับไหลบีเด็ดตอนนี้ยามาเลงอายับไหลบีเมื่อกากูดูโลดีไม่ยัดเดวูตอนนี้ยามไม่ยัดเดวูงากาเรายัดไหลบีนู่ดีโลดีเวเนพี่ออกแล้วเอริจารมาตุ้ฮะ อดีตเนี่ยเนี่ยเป็นตัวบีแต่ได้บาร์เรดารีเลรีแล้วเนี่ยก็พิจารณาไปพยายามมาดูท่าแกจริงเลยอันนั้นยังพิจารณาไปแล้วสุดท้ายเนี่ยเอ็งกุลีมาลายาแต่ก็น่าเลยดีมาเว้ยเลยมาเย็นเจดวาร์สกาเลยจะเล่าเนี่ยเรื่องเลยมาเย็นเจดวาร์อะไรชีแต่ทำไมยุ่ยเฉยวิโรพิจารณาสกาสมาสกาเลยฮะไม่ได้มาที่เอาเดล แล้วว่ายังเจดวาระดูแล้วว่ายังเจดวาระมีมีสับยาทำมายังพิเศษเต่ามีพี่อันเนี่ยดูเจ้าหน้าไล่ตัวละแล้วรู้ที่อ่อนเลยมายังเจดวาระเพราะว่าตุ้มยาเด็ดตัดทำเล่าดอกเต่ามุยาดอหันเบกินีริยาสาดียาสาดอนาวิสานามีเดนเซซาบานันสิวิดาโอรปิดา อริยสัจยังไม่เสด็จเชิงอาสาบีตั้งรู้เรื่องสิเนเวตั้งรู้ว่ากูมาตั้งมีเรื่องสุราตุมันมามีบาบูมันดีบาบูสุรุราเป็นตั้งรู้ว่ากูมาไม่ตาบูลุที่ลูกเยี่ยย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 ย
ေပတိနေရီကောသလမင်းကြီးတို့သူမိပါတယ်တို့သူတို့သားတော်ထဲမှာတောင်းကြနေတာဆုံးမမယ်မဆုံးမနိုင်ဘူးကောသလမင်းကြီးလည်းမဆုံးမဝင်ဘူးတွားပြီးတော့မြတ်စွာဘုရားကြတော့စကားလေးတခွန်းနဲ့တည်းပဲလိမ္မာရင်ကျေးသွားအောင်တွန့်တင်နိုင်စွမ်းရှိတယ်အဲ့ဒါကြောင့်မို့အနုတ္တရောပုရိသဓမ္မတာရတိဆုံးမတိုက်တဲ့ပုဂ္ဂိုလ်ဆုံးမတဲ့နေရာမှာတော့အထွတ်ထိပ်ပါပဲဒီလိုကုန်လူဝိသေသချီးမွမ်းရတယ်မြတ်စွာဘုရားဂုဏ်တော်တွေကိုအာယုံပြုပြီးဗုဒ္ဓံတို့တတိပွားတဲ့အခါမှာအဲ့ဒါလို့ပွားရဂုဏ်တော်တွေကိုတွေးပြီးတော့စိတ်ထဲမှာကြည်နူးလာသည်တွေးအဲ့ဒါလို့မဟုတ်ဘဲနဲ့ပရိဂိုင်ပြီးတော့အရဟံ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 နဲ့စိတ်ကရောက်ခြင်းရာရောက်ပြီးနေရင်တော့ဗုဒ္ဓံတို့တတိအစ်စ်ဖြစ်မှာမဟုတ်ဘူးနော်ဘုရားနဲ့တည်းအစ်စ်ဖြစ်မှာမဟုတ်ဘူးပဋိပတ်နဲ့ပဲသွားနေတာဖះရှိမှာတော့ပရိစိတ်တဲ့လူတွေပေါ်ပါတယ်တော်တော်ပရိပတ်နဲနေသေးလို့ရှိရင်မြန်မြန်လို့တချို့ကလက်ညှိုးနဲ့ရစ်ပြီးတော့ပရိပတ်မြန်မြန်ရအောင်လုပ်တဲ့လူတောင်ရှိသေးတယ်အဲ့တော့ဒါကြောင့်မို့လို့ဘုရားနဲ့တည်းဂုံပွားတယ်ဆိုတာဖျားကုံရဲ့အာယုံလေးတွေကိုတစ်ခုချင်းတစ်ခုချင်းအဓိပ္ပာယ်နားလည်ပြီးတော့ပွားများမှအကျိုးရှိတာအဲ့ဒါမှတကယ်ဂုံထဲကိုစိတ်ရောက်အောင်အဲ့ဒါလို့မဟုတ်ဘူးဆိုလို့ရှိရင်ရွတ်ပြီးတော့အလုံးကြီးခြေတွက်တာပဲရှိမှာပဲကုသိုလ်မရဘူးတော့မဟုတ်ဘူးပေါ့သို့တော်လည်းအနှစ်သာရရဖို့ဆိုတာမတမခင်ဒီဒါကြောင့်မို့ဘုရားကုံကိုအာရုံပြုခြင်းတဲ့ပုဂ္ဂိုလ်တိုင်းမာလီမြို့မှာဆိုလို့ရှိရင်မဟာမြတ်မုနိဘုရားကြီးအနေစောကြီးသွားပြီးတော့ဖူးကြတယ်ဖူးတဲ့အခါမှာစိတ်ထဲနှလုံးထဲကနေအာရုံပြုပြီးတော့အရဟံသမ္မာသမ္ဗုဒ္ဓတခုစီတခုစီအခုလိုနုတ္တရောပုရိသဓမ္မတာရတိဆိုအင်္ဂုလိမာလာလိမ္မာအောင်ဆုံးမလိုက်တာတို့နာလာဂိရိစင်ကြီးလိမ္မာအောင်ဆုံးမလိုက်တာတို့အဲ့ဒါလို့စန္ဒမူလာလေးတွေကြည့်ပြီးတော့ရသော်ဘုရားရဲ့အကြီးချင်းဂုံတော်တွေထဲမှာစိတ်ရောက်မယ်ဆိုရင်တော့တကယ်ကိုဗုဒ္ဓံတို့တတိပဲစိတ်ကြည်နူးမှုဆိုတဲ့ဗုဒ္ဓံတို့တတိကမ္မထံဖြစ်လာဗုဒ္ဓံတို့တတိကမ္မထံကရည်ရွယ်ချက်နှစ်ခုရှိရနံပါတ်၁ကတံပဟန္တနတ္ထစိတ်ကြည်နူးလာအောင်ဘုရားကုံကိုပွားနောက်တစ်ခုကဝိပဿနာထစိတ်ကြည်နူးလာတဲ့ပီတိတွေဖြစ်အောင်ပွားပြီးအဲ့ဒီပီတိကိုဝိပဿနာရှုလိုက်လို့ရှင်ဗုဒ္ဓံတို့တိအခြေခံတဲ့ဖြစ်ပေါ်လာတဲ့ပီတိကိုဝိပဿနာရှုရင်ကနေပြီးတော့ရဟနာဖြစ်သွားတဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်ဒီလိုဆိုလိုတာဘုရားကုံကိုအာယုံပြုပြီးတော့ခြင်နူးတဲ့စိတ်တွေရအောင်ကိုနားလေတဲ့ခုံလေးတွေကိုအာယုံပြုပြီးတော့ခုံတော်တွေကိုအာယုံပြုပြီးတော့အခုလိုနှလုံးသွင်းဆင်ခြင်ရမယ်ပီတိဖြစ်လာသည့်အထိအောင်ဆင်ခြင်ရမယ်ဒီလိုပြောတာနော်ဒါကလူသားတယောက်ကိုဆုံးမလူသားမဟုတ်ဘူးနတ်ထဲမှာပါဝင်အမတမကြမ်းတမ်းရိုင်းပြတဲ့အာလာဝကပိလူကြီးကိုဆုံးမတယ်ဆိုတာလေအလုံးသိကြတာပဲမနတ်သားကိုဆုံးမတယ်ဆိုတာလဲအလုံးသိတာအလာဝကဘီလူကြီးဆိုရင်အလုံးကိုရိုင်းဆိုင်တဲ့ဘလူကြီးဟာမြတ်စွာဘုရားကဆုံးမလိုက်လို့တရားဓမ္မဟောပြောလိုက်တဲ့အခါဘလောက်ထိယဉ်ကျေးသွားတော့ဆိုနော်ဘုရားဘာသာဝင်နေတောင်သူလိုပြောကြရဲ့လားသူလိုစိတ်ဓာတ်ထားရဲ့လားစန္ဒမူနာယူပြီးတော့ကြည့်ရအောင်အလောကဘီလူကြီးကမြတ်စွာဘုရားပေါ်မှာဘလောက်လေးစားသွားတယ်ဆိုတာကြည့်သောဟံဝိစရိတာမိကာမကာမပူရံပူရံနမတ္တမနောတံဗုဒ္ဓံဓမ္မတသသုဓမ္မတံတဲ့သူပြောတဲ့စကားတပည့်တော်ဟာတဲ့တေရွာကတေရွာတမျိုးကနေတမျိုးသွားလာလက်ပတ်တဲ့အခါမှာတဲ့မြတ်စွာဘုရားရဲ့မှန်ကန်တဲ့ဗုဒ္ဓဖြစ်မှုတရားတော်များရဲ့မှန်ကန်တဲ့ဓမ္မဖြစ်မှုကိုအမြဲတမ်းဥထိပ်ပန်ဆင်ပြီးတော့ရှ िख ိုးပြီးသွားပါတယ်။ဘယ်သွားသွားပါလှုပ်လှုပ်တပည့်တော်ဖရာကိုဥထိပ်ထားပါတယ်။ဘလောက်ယဉ်ကျေးသွားတော့ကဲ။
เอกนิโรธวาทาဝင်သူတော်စင်นี่ဒီစိတ်ဓာတ်မျိုးမွေးတာတပည့်တော်စေးသွားသွားဘာလုံးလို့အေးရလုံးတယ်လုံးလို့မြတ်စွာဘုရားကိုပဲဥထိတ်ထားပါတယ်ဘုရားကုံတော်ကိုအမြဲတမ်းတတိယပြီမြတ်စွာဘုရားကိုကြည်နူးတဲ့စိတ်နဲ့အမြဲတမ်းပူဇော်ပါတယ်ဆိုတဲ့စိတ်နေမတ္တမာနောတံဗုဒ္ဓံမြတ်စွာဘုရားကိုအမြဲတမ်းရှိခိုးနေပါတယ်လို့ဆိုလို့ ဒီမျိုးတွေမျိုးတွေမျိုးမျိုးတွေမျိုးမျိုးတွေမျိုးအမျိုးတွေမျိုးလုပ်ငန်းကိုင်ကိစ္စတွေနဲ့တွန်းလာတဲ့အခါဘုရားကိုရှိခိုးပြီးတော့တွန်းနေပါတယ်စိတ်ထဲမှာအဲ့ဒီလိုမြတ်စွာဘုရားကိုတကယ်ကိုစိတ်ထဲအာယုန်ထဲမှာအမြဲတမ်းရှိခိုးပြီးတော့နေပါတယ်ဆိုတာကိုအလာဝကပိတုကြီးကပြောကြတာအဲ့ဒီလောက်ထီအောင်လိမ္မာရင်ကျေးသွားတယ်လို့အလွန်ရိုင်းဆိုင်တဲ့ ခရိုင်းဆိုရင်သူ့ဘိမှန်နဲ့ရောက်လာတဲ့ပုဂ္ဂိုလ်တွေသူတော်ကောင်းတွေယသိသူတော်ကောင်းတွေအဲ့ဒီပုဂ္ဂိုလ်ကြီးတွေဇံရယသိကြီးတွေတခါတခါရောက်လာသူနှိမ့်ဆက်လွတ်လိုက်တာယူသွားတာတွေရှိတယ်ခြေတစ်ချောင်းကင်ပြီးဟိုဘက်ပြစ်လိုက်တာတွေရှိတယ်အဲ့ဒါလို့သူနှိမ့်ဆက်ခဲ့တာတွေကအများကြီးပဲမြတ်စွာဘုရားကြတော့တိခဏ်ချင်းခွင့်လွတ်ချင်းကရုဏာထားခြင်းမေတ္တာပွားခြင်းဆိုတဲ့ စိတ်ဆွမ်းအားတွေဟိုလိုတကူသုံးပြတာမဟုတ်ဘူးမြတ်စွာဘုရားတကူနဲ့ကာကွယ်တာမဟုတ်ဘူးတကယ်ကိုမေတ္တာကရုဏာနားလည်အောင်ပြောပြခြင်းဖြင့်ရိုင်းပြတဲ့အလာဝကပိလူကြီးကိုမြတ်စွာဘုရားဆုံးမတော်မူခဲ့တယ်ဒါကြောင့်မို့အနုတ္တရောပုရိသဓမ္မသားတွေထိခုံရည်ဟာအင်တန်မှထူးခြားတဲ့ခုံရည်တစ်ခုပဲလို့ ဒီလိုကြည်နူးစရာကောင်းတယ်အေးဒါရင်လားလို့ဆိုတော့ဟိုကောင်းကင်ဘုံမှာဒီကနေ့ကောင်းကင်ဘုံကသာဝရဘုရားကိုးွယ်တဲ့ပုဂ္ဂိုလ်ကြီးကိုးွယ်တယ်ဆိုတာပြမာကိုကိုးွယ်နေကြတာမှန်ဟုတ်ကောဆိုတာပြမာကိုပဲပြောတာအဲ့ဒီကိုးွယ်နေတဲ့ပြမာကြီး ပကဆိုတဲ့ပြမာကြီးဟာတကူတော့ကြီးပါရဲ့သူကတူလောကကြီးကိုဖန်ဆင်းတယ်လို့သူဖန်ဆင်းတယ်လို့ဒီလိုထင်ပြီးတော့သူနေတဲ့ပြမဘုံကြီးဟာမအိုမနာမသိသာဝရဘုံကြီးဖြစ်မှတ်ယူနေတဲ့ပြမာကြီး မြတ်စွာဘုရားကအေးဗကမြမကြီးကမှားရွေးနဲ့အယူအဆတွေယူဆနေတာလမ်းမှန်ကိုပို့ဖို့ဆိုပြီးတော့ကြီးမားတဲ့ကရုဏာတရားနဲ့မြမကြီးကိုကြွသွားတယ်မြတ်စွာဘုရားကြွလာတာလဲမြင်လိုက်ရောဘာလို့လဲသွားကတန်တေဘောကောရမဒီလာတာဟာကောင်းသောလာခြင်းမှာဆိုပြီးမြတ်စွာဘုရားကိုကြိုးစိုးတယ်ပေါ့ခုခေတ်လို့ပြောရင်ဝါကန်းလောက်တာပေါ့ ကျိုးပြီးတော့သူကဘာပြောတော့ရှင်ကောရမဒီလာတာကောင်းတယ်ဟောဒီဘုံဟာနေဆဒုက္ခဘယ်တော့မှမပြောင်းလဲဘူးဘယ်တော့မှမအိုမနာမသိဒီဘုံရောက်လာလို့ရှင်ဘယ်တော့မှတော့ကြောင်းမပြန်ရတော့ဘူးဦးဇင်းနာချင်းသိချင်းနေတော့မြောက်ပြီးတော့နေဆထာဝရဘုံဖြစ်တယ်လို့အဲ့ဒါလို့စီးပြီးတော့နှုတ်ဆက်ကြိုးစိုးတဲ့စကားလဲပြောလိုက်ရောမြတ်စွာဘုရားကဘာပြောလိုက်တော့ဆိုပြီးဗကပြမကြီးဟာ အမှောင်တဲကအဝိဇ္ဇာရဲ့အလွှမ်းမိုးခန်းနေရတာပါလားเนาะမှောင်ကြနေတာမသိတာဆိုးလိုက်တာမသိခြင်းဆိုတဲ့အဝိဇ္ဇာတရားကလွှမ်းမိုးထားလို့လွယ်လွယ်မှားမှားပြီးပြောနေတယ်မမြဲတဲ့ဘုံကြီးကိုမြဲတယ်လို့ပြောနေတယ်เนาะအဝိဇ္ဇာကတောင်းဝတ်တာအဝိဇ္ဇာတဲ့ရောက်နေပါလားမှောင်ကြီးတဲ့ရောက်နေပါလားလို့ဒီလိုပြောတော့ ဘေးကပြမာတွေကတောင်းပါပဲဒါကမဟာပြမာကြီးအဲ့ဒါလို့မပြောပါနဲ့လို့ဝင်ပြီးတော့ကန့်ကွက်တယ်ဖရာနောက်ဆုံးကြတော့ဗကပြမာကြီးကလက်လျှော့သွားသူ့ရဲ့အတိတ်စကြောင်းတွေကိုမြတ်စွာဘုရားကရှင်းပြတယ်သူမမြင်တာတွေကိုဖရာကပြမာပြေကိုဘယ်လိုကုသိုလ်တွေလုပ်ခဲ့လို့ပြမာပြေရောက်တယ်ဘာကုသိုလ်ကြောင့်ရောက်တယ်
Yau bine kama bero ma di pima biega ti ame sura di ba. Tu ye tetan ne pomo wari guba miasa biaga nau chom pian biro ta kuzi shinto lai de kajaro. Tu bo waha neisa duwa tawara bo nyi mo ho pu sura tu bo ba wa. Nau so ma lekan doa. Ere lo lekan doa bi emye ma nya doa di ti yo. The Goji Rip, the Mayine, Shimbi and Biro, Yasavia, Kulu, Lema Yenjeo, Amandiao Dion, so much nice one shirebo. Jamari allowed the Goji G, Yasavia, Net, Piansai Net come. Now, Soma, cookies and Anne Biomes, hide and see what do to bone caught up. No. Bonyara, the audio. Yes, of Yane, Jamane, Jamajiga, do bongue made it, do go do on sham. Yes, of Yaga, Saint Lightbo, eh, Jamajiga, Diddy Lee Pansin Biro, Bona. Yes, of Yaga, do bone in the yard and go non light beetle for toners or do bone over yam, not so much. Timali, Timali, Neso, do Yaldeniari, Colum, yes of Yar, Top Yar. Do have Bongwe Lumia. Yes of Yar, Len, Len, Yau, Yom, yes of Yar, Danga, Len, Na Bome. Bome, Luso, Yom, yes of Yar. Moyenzi, Nazinian, Shawne, Lao, Daily Panzembi. Again, ye, Nau, Loa, Mamie, Muso, Lucien. Timashiro, Wulu, Tema, Zolo, Atang, no, Beta, Benani, Mamadi, on Lota. Oh. Yes, of Yaya Swanga. Yogurom Minzi Abu, Yomian Danya Mobu, no? Yomian Danya Mobu, Yomami Abu, Dano Jayam. Eran it. Yes, of Yaga, Bolaita, Jamajiga, Peniyama Shalomiau, Dodo. Yes, of Yaga, Tanguro, do not in my jahanit. Yes, of Yaga, the Yadaboku, Yusubido. But we were hung by Yan Dedawa, but when Sat Weber we did not. But when Navi wedding came, see Nandin Sat Na Uba D. Yain, so that Kataleo. Yes, of Yanga Yusur. E. Dano Jare, Yoga, the woman mea. Jamap Yasin and Chita, the woman mea, Ludim Yasiso, that ha. A Dano Jar, but we were hung by Yan Dedawa. But why it? Josea. Jopway, lamb wedding. I'm in be there, come. Bawaga, Kimja say, Bawaka, Nabango, damn your limbino. Bawago Yosin, I would do, diari. Then Naragari, whom I pay shame, sure. But we were ham beyond the one, but once that we were with Dean. We were so that Bawaka, who shall we jar a boguri and eat her? But one now be wedding, gain seat. Bawasura, Pebwama, Magamu. Eddie Bawari, Pebwagoma, Shifu, Yanuzia, Mishifu, Dodanakuma, Yasavia, Hora, Messin Sura, Nene Lil, Nanavere, Pawa, Leblout, Didi, Blout, Dodo, Pebwama, Magamu, Lepsi, Didi, Chamele, Yarebuad, or Magamu, Nande, San, Na Uba, Dye, Pawagoma, Dwella, Red, and Nagule, Aswell, and Matabu. Pawa Boma, Yingwe, the Sure John. Yes, of ya, Digat Hali Yoda. Adano Jaya, Yogu, Mia, oh. Piamane, Sondago, Piane, Kamale. Yes, of Yaga, Nine Lida. Pacha, Nina Rosu, Tamari, Swan, Apsende, Yes, of Yahu, Mirabu, Mishibu, Dajamulu. Yes, of Yarigan, Guramia, Tila, Apsende. Yes, of Yane, Dudu. The Nika Su Doma Wede, Talon Usura Bemachina, Tudu Domashivu, Tare Bogusu Machina, Tamadi, Pienya Avienle, the Ture Bogu Domashivu, Tare Bogusu in Wila We. Erelu, two champion Yode, Koido in Nepiso name, yes of Yadagan, Colombia. Dorawari was somewhere there, Kama, and I'm at two charte, and no Doro Buri that a Madarati, Koishim Shiade. The Kabalunga, Dima Bubi, Yasavia, Diko Ha,
ลูกบ่งงานนี่บิอัตถะบวชที่อ๋อทินชาจ่อจ้าတော့มุเกดาဖြစ်ပါတယ်ဆိုတာတရားချက်ခင်သူတော်ရှင်ပြိဋ္ဌာန်ပေါင်းတော့ဘုရားမြတ်စွာရဲ့အရဟံတမ္မတမုတော်ဝိဇ္ဇာစရဏတမ္မနောသူကတော်လောကဝိတုအနုတ္တရောပုရိသဓမ္မတာရတိလို့ဒီခုံကြီးတွေဟာတကမ္ဘာလုံးဘဝဖုံတိုင်အောင်ဇမဖုံတိုင်အောင်အလုံးထင်ရှားကြော်ကြပြီးတော့လွှမ်းခြုံနေတဲ့ခုံကြီးတွေဒါဖြစ်ပါတယ် အဲ့ဒီခုံကြီးတွေကိုအာယုံပြုတ်ပြီးတော့ဘုရားတော်သတိကမ္မထံပွားများအထောက်ချရမှာအဲ့ဒီဘုရားတော်သတိကမ္မထံဟာဝိပဿနာကျင့်စဉ်ကျင့်မှုရာအတွက်လည်းပဲအထောက်အကူတွေအများကြီးဖြစ်ပြီးနောက်ဆုံးဘုရားတော်သတိကမ္မထံပွားများအထောက်ချရခြင်းတရားတရားတွေမြင်မာလာခြင်းတတိတွေမြင်မာလာခြင်းကုသိုလ်တရားတွေမြင်မာလာခြင်းရသော်ဗျာနဲ့အတူနေရတကယ်ဆိုစိတ်ထဲမှာခံစားလာရခြင်း အကုသိုလ်မှုတွေရှောင်ကျဉ်းလာခြင်းဆိုတဲ့အကျိုးကျေးဇူးတွေကိုမြတ်စွာဘုရားရရှိနေတာဖြစ်တော့ကြောင့်ဘုရားမြတ်စွာရဲ့ခုံးတွေကိုစိတ်ထဲနှလုံးထဲကလွှမ်းခြုံထားပြီးဘုရားတော်သတိကမ္မထံကိုဖြစ်ပွားအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း